နံပါတ်1လေချောင်းအားတာမှုရှိတယ်နံပါတ်2ကကျွန်တော်တို့ပင်လယ်ပြင်စိုးမိုးမှုရှိပါတယ်တပ်မတော်ကပင်လယ်ပြင်အားလုံးကိုတပ်မတော်စိုးမိုးထားတာပါအကြမ်းဖက်အုပ်စုတွေမစိုးမိုးနိုင်ပါဘူးမစိုးမိုးနိုင်ပါဘူးအဲ့အတွက်ဒီရခိုင်လက်နက်ကိုင်ပွဲ AA ကလည်းသူတို့မှာဒီအတွက်သူတို့မှာစိုးရိမ်မှုတွေရှိတယ်ဒီသူတို့ရဲ့စိုးရိမ်မှုကိုဘယ်သူတွေကဂျားကန်စိုးရိမ်ပေးလဲဆိုရင်ဒီရခိုင်လက်နက်ကိုင်ပွဲ AA ကိုထောက်ခံနေတဲ့ရခိုင်မီဒီယာတွေအားလုံးကစိုးရိမ်ပေးတယ်ခင်ဗျာရခိုင်လက်နက်ကိုင်ပွဲကရခိုင်လက်နက်ကိုင်အဖွဲ့ပေါ့ဗျာရခိုင်လက်နက်ကိုင်အဖွဲ့ကိုခင်ဗျာပြန်ပြီးတော့စန့်ကျင်ပြီးတော့ရေးရတဲ့မီဒီယာတစ်ခုမှမရှိဘူးခင်ဗျာလိုက်ကြည့်လိုက်ခင်ဗျာရခိုင်ပြည်နယ်ကနေထွက်ခဲ့တဲ့မီဒီယာတွေအားလုံးက AA ကိုထောက်ခံတဲ့မီဒီယာတွေပဲလက်ရှိခင်ဗျာရခိုင်ပြည်နယ်မှာအငတ်ဘေးတွေဖြစ်နေပြီအကုန်လုံးနှုတ်ဆက်နေကြတယ်ရခိုင်ပြည်နယ်မှာပြီးရင်ကျွန်တော်တို့ကလင်းငယ်တွေအရေးပြားယောဂနဲ့ပတ်သက်တဲ့အရာတွေတောင်းလျှောက်ဖြစ်နေတယ်ပြီးရင်ကျွန်တော်ရခိုင်ပြည်နယ်မှာကလင်းငယ်တွေပညာသင်ကြားခွင့်ဆုံးရှုံးနေတယ်ဒါနဲ့ပတ်သက်ပြီးတော့ရခိုင်မီဒီယာဘယ်မီဒီယာမှမရေးဘူးဘာလို့သူတို့ခင်ဗျာဒီနေ့ရေးကြည့်ခင်ဗျာညဘက်ကျရင် AA ကုတ်ပြီးတော့ခင်ဗျာနှစ်ထင်အောင်တနက်နဲ့ထောက်ပြီးကိုင်လိုက်ပြီအဲ့လိုရှင်းလားအဲ့လိုရှင်းတော့သူတို့ကတချို့ဒီအမှန်တရားတွေကိုသူဖုံးကွယ်ပြီးတော့အမှန်တရားတွေဖုံးကွယ်ထားပြီးတော့အာမသိပဲခင်ဗျာ AA အောက်မှာနေရတဲ့ပြည်သူတွေကပဲပျော်ရွှင်နေသလိုလိုစသဖြင့်ပေါ့ဗျာဒီလိုမျိုးသူတို့ပုံဖော်ပြီးရေးနေကြတယ်တကယ်မြေပြင်မှာဖြစ်နေတာကလက်ရှိခင်ဗျာရခိုင်ပြည်နယ်မှာရှိတဲ့ရခိုင်ပြည်နယ်သူရခိုင်ပြည်နယ်သားတွေကတက်မတော်စစ်ကြောင်းတွေဘယ်တော့ဝင်လာမလဲဆိုတဲ့အခြေအနေကိုသူတို့စောင့်မျှော်နေကြတယ်ရခိုင်ပြည်နယ်မှာကနှစ်ချမ်းရှိတယ်ဗျရခိုင်ပြည်နယ်တောင်ပိုင်းရှိတယ်ရခိုင်ပြည်နယ်မြောက်ပိုင်းရှိတယ်ရခိုင်ပြည်နယ်တောင်ပိုင်းကတက်မတော်ကိုထောက်ခံတဲ့အင်အားစုတွေရှိတဲ့နေရာရခိုင်ပြည်နယ်တောင်ပိုင်းဆိုပေမဲ့ဗျာအားလုံးကခင်ဗျာအဲ့ဒီတကြောလုံးကကျွန်တော်တို့ AR တိုင်းနဲ့ဆက်ဆက်နေတဲ့အုပ်စု area တွေပဲအားလုံးကကျွန်တော် AR တိုင်းနဲ့ကုသန်းရောင်းဝယ်ပြုတဲ့ area တွေပဲ area တွေပဲဒီရခိုင်ပြည်နယ်တောင်ပိုင်းဘက်ကိုကျသွားလို့စကားဝဲတာပဲရှိတယ်အားလုံးကသူတို့ခင်ဗျာ AR တိုင်းသားလို့ပဲတတ်မှတ်ထားတယ်သူတွေပဲအများကြီးပဲ AR တိုင်းနဲ့ပဲသူချိတ်ဆက်ပြီးတော့ကုသန်းရောင်းဝယ်ပြုလုပ်တယ်သူတို့ရဲ့ထွက်ကုန်တွေအားလုံးကိုရန်ကုန်ပို့ကြတယ်လက်ရှိဒီရခိုင်လက်နက်ကိုင်ဘွဲ AA ရဲ့စိုးရင်ချက်ပေါ့စိုးရင်ချက်ရဲ့ပြီးရခိုင်မီဒီယာရဲ့စိုးရင်ချက်ကဘာလဲဆိုတော့တပ်မတော်ကမကြမီပေါ့ဒီလိုမျိုးပွင့်လင်းရသည်မှာတပ်မတော်ကကျွန်တော်တို့ဒါတန်တွဲနဲ့ခွာအောင်ကန့်တက်ပြီးတိုက်မယ်ဆိုပြီးသူတို့ကတောက်လျှောက်ရေးလာကြတယ်ဒါကလည်းကျွန်တော်တို့ဖြစ်နိုင်တယ်ဗျဖြစ်နိုင်ကြတော့ရှိလိမ့်မယ်ဖြစ်ဖို့များတယ်လို့ကျွန်တော်နားလေရတယ်ဘာကြောင့်လဲဆိုတော့သူတို့မှလည်းသူတို့ချင်းနီးစရာတွေချိတ်ဆက်ပြီးတော့ဒါတွေအတီးပြုထားပါတယ်ပြီးရင်ကျွန်တော်တို့စသဖြင့်သူတို့လည်းရှူတော့ပေါင်းဆိုတာသုံးသပ်ပြီးရေးတာတွေ့ရတယ်အဲ့တော့ဒါကိုကြည့်ချင်းအပြင်မကြခင်ကာလမှာတပ်မတော်ကရခိုင်ပြည်နယ်တောင်ပိုင်းနဲ့ရခိုင်ပြည်နယ်တောင်ပိုင်းမြို့တွေဖြစ်တဲ့ဂွားနဲ့ကျွန်တော်တန်တွဲကိုမကြခင်တပ်မတော်ကပြန်ပြီးထိန်းချုပ်မဲ့အနေအထားတွေ့နေရပြီအဲ့တော့မှဟင်းကနေတို့ဟာကနေတို့ဖြစ်လာလိမ့်မယ်အဲ့တော့ကျွန်တော်လည်းငပလီလေးကတော်တော်လှတယ်ဗျကျွန်တော်လည်းငပလီကိုမရောက်တာကြာပြီဆိုတော့တပ်မတော်ကရခိုင်ပြည်နယ်တောင်ပိုင်းဂွားတို့တန်တွဲတို့သွားထိန်းချုပ်ပြီးတဲ့ခါကျကျွန်တော်ရောက်အောင်သွားမယ်ရောက်အောင်သွားပြီးတော့ကျွန်တော်တို့ဒီရခိုင်ဒေသအတွက်ထုတ်ကုန်တွေကျွန်တော်တို့သွားဝယ်ဦးမယ်ဗျာသွားဝယ်ဦးမယ်အဲ့တော့မကြတော့ပါဘူးကျွန်တော်တို့ရခိုင်ပြည်နယ်တောင်ပိုင်းမှာတပ်မတော်ကနိုင်ငံတော်အလံတွေပြန်ဆိုင်ဖို့အတွက်ဖြစ်လာပါတော့မယ်ဒီကတော့ဒီတပ်မတော်မှာခင်ဗျာရေပြင်စိုးမှုအများကြီးဗျာခင်ဗျာစဉ်းစားကြည့်ရေပြင်စိုးမှုအများကြီးဆိုရင်ဒီတပ်မတော်ကခင်ဗျာအဲ့မှာသင်္ဘောတွေနဲ့ကန့်တက်ပြီးတော့ခင်ဗျာကလည်းဒီမှာခါးလေးရဖြစ်လိုက်ဘာမှမတတ်နိုင်ဘူးဒီကမ္ဘာသမိုင်းတွေမှာကျွန်တော်တို့ဒီလိုမျိုးကန့်တက်တိုက်ပွဲအောင်မြင်နေတာတပုတ်ကြီးပဲရှိခဲ့တယ်ကမ္ဘာသမိုင်းတွေမှာလည်းရှိခဲ့တာပဲလက်ရှိဒီတပ်မတော်ကဒီတန်တွဲနဲ့ဂွားကိုရဖို့အတွက်ကျွန်တော်ကန့်တက်ပြီးတော့ကျွန်တော်တိုက်ခိုက်ပြီးတော့ပြန်လဲထိန်းချုပ်သိမ်းပိုက်ပြီးဆိုရင်ဒီအရာကလည်းခင်ဗျာကမ္ဘာမှာမြန်မာတပ်မတော်ရဲ့ကန့်တက်တိုက်ပွဲကလည်းသမိုင်းဝင်တိုက်ပွဲဖြစ်ခင်ဗျာမှတ်တမ်းပြုစုကြပါပဲဗျမှတ်တမ်းပြုစုကြပါလေဒါလည်းစိတ်ဝင်စားဖို့ကောင်းတယ်ဘာကြောင့်ဆိုတော့နံပါတ်1ဒီဂွားနဲ့တန်တွဲရဲ့အခြေအနေကကျွန်တော်ကန့်တက်လို့ရတဲ့နေရာတွေရှိတယ်ရခိုင်လက်နက်ကိုင်ပွဲ A ကလည်းဒီတပ်မတော်စစ်ကြောင်းတွေကမ်းမတက်နိုင်ဘူးလို့သူတို့ကလည်းခင်ဗျာရအောင်ကာကွယ်မှာပဲရအောင်ကာကွယ်မယ်ဆိုတဲ့နေရာမှာတနည်းအားဖြင့်ကျွန်တော်တို့ဒီတောင်ကဘာတွေကနေပြီးတော့ဘန်ကာတွေနဲ့အခိုင်အမာနေရာယူမယ်ပြီးရင်ကျွန်တော်တပ်ပင်တွေနဲ့ပုံဖြတ်ပြီးတော့စနိုက်ပါနဲ့ပစ်ခတ်တာတွေပြီးရင်ကျွန်တော်တို့ဒီကန့်တက်တဲ့နေရာမှာအတားအဆီးတွေပေါ့ကျွန်တော်တို့အတားအဆီးတွေခံတာတွေပြီးရင်ကျွန်တော်တို့မိုင်းတွေခံတာတွေစသဖြင့်သူတို့လှုပ်ပါလိမ့်မယ်ပြီးရင်ကျွန်တော်တို့ဒီကမ်းခြေနီးနားမှာရှိအဆောက်အဦတွေနားမှာသူတို့ဘန်ကာတွေအခိုင်အမာလှုပ်တာတွေလက်နက်ကြီးပစ်ဖို့အတွက်သူတို့နေရာတွေသူတို့စီမံတာတွေသူတို့လည်းလှုပ်ပါလိမ့်မယ်မလှုပ်ရတော့အကြောင်းမရှိပါဘူးရန်သူကလည်းကျွန်တော်တို့တွေးသလိုသူလည်းတွေးပါလိမ့်မယ်အဲ့တော့ကျွန်တော်တို့ဒီသတင်းပြန်ချုပ်ချင်တာကဒီတပ်မတော်ကတန်တွဲနဲ့ဂွားကိုပြန်ရပြီဆိုရင်ဘာဆက်ဖြစ်မလဲဆိုဒီရခိုင်ပြည်နယ်တောင်ပိုင်းပေါ့ဗျာရခိုင်ပြည်နယ်တောင်ပိုင်းရိုးမအခြေပေါ့ရိုးမအခြေကနေပြီးတော့ AR တိုင်းဘက်ကိုစစ်ကြုံနေတဲ့ရခိုင်လက်နက်ကိုင်အဖွဲ့ A နဲ့ PDF အပေါင်းပါများရှိတယ်ဒီလက်နက်ကိုင်အဖွဲ့တွေကကျွန်တော်ခါပြတ်သွားပြီခါပြတ်သွားတဲ့အတွက်ဒီလက်နက်ကိုင်အဖွဲ့တွေကခင်ဗျာတပ်မတော်နဲ့ဒူးထောက်ပြီးလက်နက်ချအညံ့ခံတော့မနေတာဖြစ်သွားပြီရခိုင်ပြည်နယ်တောင်ပိုင်းမှာရှိတဲ့ရခိုင်လက်နက်ကိုင်ပွဲ A နဲ့ဒီ AR တိုင်းမှာရှိတဲ့ PDF အချို့ဘယ်တော့ဒူးထောက်ရမလဲဆိုရင်
တပ်မတော်စစ်ကြောင်းတွေကတန်တွဲနဲ့ဂွကိုဘယ်ချိန်တိုက်ခိုက်ပိုက်ပြီးမလဲပေါ်မှာလဲမူတည်ပါတယ်အဲ့တော့ဗျာခင်ဗျာဒီရခိုင်လက်နက်ကိုင်ဘက်အေးရခင်ဗျာထောက်ဖို့လမ်းကြောင်းခင်ဗျာကြည့်လိုက်တယ်ဒီဘက်ကခင်ဗျာတောင်ကုန်းကနေသူတို့ရဲ့ဒီထောက်ဖို့လမ်းကြောင်းဖြန့်တာတောင်ကုန်းကနေဖြန့်တယ်တောင်ကုန်းကနေဖြန့်တဲ့ကမှာတစ်ဖက်ကကျွန်တော်တို့ဒီဘက်အေယာဝတီတိုင်းဘက်ကိုဝင်တယ်တစ်ဖက်ကတော့သူပြေဘက်ကိုဝင်တယ်တကယ်ဒီတောင်ကုန်းကစေးရအရေးပါတဲ့နေရာတစ်ဖက်မှာကျွန်တော်ဆက်သွားမယ်ဆိုရင်ဒီကြောက်ဖြူတီတို့ထွက်လို့ရတဲ့ရေလမ်းကြောင်းလည်းရှိတယ်ဒီတောင်ကုန်းကကျွန်တော်အရေးပါတဲ့နေရာတပ်မတော်ကဒီတန်တော်နဲ့ဂွားကိုထိချုပ်ပြီးသွားပြီဆိုရင်ထိချုပ်ပြီးသွားပြီဆိုရင်ကျွန်တော်တို့တစ်ဖက်မှာခင်ဗျာအေယာဝတီတိုင်းဘက်ကိုကျုံဝင်နေတဲ့ရခိုင်လက်နက်ကိုင်ဘက်အေးရတော့ခင်ဗျာဒူးထောက်ပြီးတော့တပ်မတော်ထက်အညံ့ခံတော့မယ်တစ်ဖက်မှာကျွန်တော်တို့ဆက်ပြီးတော့တပ်မတော်ကဒီတောင်ကုန်းကိုထပ်ရပြီဆိုရင်ခင်ဗျာဒီတောင်ကုန်းနဲ့ခင်ဗျာဒီဘက်ကပဲခူးတိုင်းပေါ့ဗျာပဲခူးတိုင်းဘက်မှာခင်ဗျာကျုံနေတဲ့အကြမ်းဖက်အုပ်စုခင်ဗျာတပ်မတော်နဲ့ဒူးထောက်တော့မှမကြတော့ဘူးအဲ့မကြတော့ဘူးပြောမှဖြစ်ပါတယ်အဲ့ရခိုင်လက်နက်ကိုင်ဘက်အေးကတော့သူတို့မှာကျွန်တော်စိုးရင်ချက်တွေများစွာရှိတယ်ပြီးရင်ကျွန်တော်တို့အေကိုထောက်ခံနေတဲ့မီဒီယာတွေကိုယ်တိုင်တော့စိုးရင်လာတယ်သူတို့တောက်လျှောက်ရေးလာကြတယ်ကျွန်တော်တောက်လျှောက်ကြည့်လာတာဒီ2026ခုနှစ်ဇန်နဝါရီလနေစပြီးသူတောက်လျှောက်ကိုသူရေးလာကြတယ်အားတဲ့မြန်မာတက်မတော်ပေါ့စစ်ကောင်စီကနေပြီးတော့တန်တွဲတဲ့ကွာကိုပြန်လဲထိချုပ်ဖို့အတွက်သူတို့လေချောင်းနဲ့ဘုံကျဲတိုက်ခိုက်တာတွေပြီးကျွန်တော်တို့ဒီတင်မောတွေလက်နက်ကြီးနဲ့ပြစ်ခတ်တာတွေတောက်လျှောက်လုံနေတယ်ဆိုပြီးတော့သူတို့ကတောက်လျှောက်ရေးလာတယ်အဲ့မှာသူတို့ရဲ့ရေးသားမှုမှာဆိုရင်ပြီးခဲ့တဲ့ဒီဇန်နဝါရီလ29ရက်နေ့ကတဲ့29ရက်နေ့နံနက်9နာရီလောက်ကဂျက်ဖိုက်တာ2စင်းနေတဲ့ဘုံလေးလုံးကျဲချပြီးတိုက်ခိုက်လိုက်တဲ့ဂွားမျိုးကိုတက်မတော်ကသူတို့ရဲ့အခေါ်စစ်ကောင်စီကတဲ့ဂျက်ဖိုက်တာ2စီးနဲ့ဘုံလေးလုံးချပြီးတိုက်ခိုက်လိုက်တဲ့ပြီးနေလေခဲမှာလည်းတဲ့နောက်ထပ်ဂျက်ဖိုက်တာတစ်စီးကထပ်ပြီးကျဲပါတယ်တဲ့နောက်ထပ်ဒီရေတက်ကလည်းစစ်ကောင်စီရဲ့ရေတက်ကလည်းပင်လယ်ပြင်ကနေပြီးတော့ကျွန်တော်တို့လက်နက်ကြီးနဲ့ပစ်ခတ်ပါတယ်သူတောက်လျှောက်ရေးတယ်ဒါပေမဲ့အဲ့ဒီဖြစ်စဉ်မှာဘာထူးကြလဲဆိုတော့ဒီဖြစ်စဉ်မှာတပ်မတော်ကတိုက်ခိုက်လိုက်တဲ့အခြေအနေပဲပါတယ်ဒီမှာအကြမ်းဖက်အုပ်စုတွေဘယ်လောက်သေသွားသလဲဘယ်လောက်ထိခိုက်တယ်ရတယ်တလုံးမှရေးမလာဘူးခင်ဗျရိုးလေးပဲစဉ်းစားကြည့်ဗျာတက်မလို့မှာလက်ရှိဒီကင်းထောက်တွေပေါ့ကင်းထောက် UAV တောက်လျှောက်ကိုခင်ဗျနေရာခွဲချတာတဲ့အခါကျတော့ဒီကင်းထောက်ကခင်ဗျရာသီဥတုမရွေးပြန်လို့ရတယ်ခင်ဗျအောက်ကနေပလက်လန့်ကြည့်လဲအကောင်မမြင်အောင်အဲ့တော့ဒီတက်မလို့ကဒီလိုကင်းထောက်ကျွန်တော် area မှာဘိုင်းတရားပတ်လဲဆိုခင်ဗျတောက်လျှောက်သူ့အစိတ်ပိုင်းလဲကြည့်ပါဦးတောက်လျှောက်ကြည့်ပါကြည့်ကမှာခင်ဗျအကုန်မြင်နေရတယ်ဗျာခင်ဗျဒီနေရာဘယ်နေရာဘလောက်ခင်ဗျအဲ့နေရာကိုခင်ဗျတက်မလို့ကနေပြီးတော့ခင်ဗျကလည်းဒီလေနဲ့ကြက်လွဲစရာအကြောင်းမရှိဘူးအပုံလိုက်ပဲအလားတူပါပဲခင်ဗျဒီမှာအကြမ်းဖက်အုပ်စုတွေစကန်ကိုခင်ဗျဒီနေရာတီနေရာရပြီပေါ့တီနေရာရတဲ့ခါမှာခင်ဗျပင်လယ်ပြင်မှာရှိတဲ့တက်မလို့စစ်တင်မော့လေဒီနေရာကိုခင်ဗျတွက်ချက်ပြီးပြစ်လိုက်ရင်လွဲစရာအကြောင်းမရှိဘူးနောက်ထပ်ကခင်ဗျတက်မလို့မှာလက်ရှိခင်ဗျအစိမ့်မြင့်တဲ့ခင်ဗျ drone တွေတောက်လျှောက်ရှိတယ်အဲ့ဒီကနေပြီးတော့ခင်ဗျသွားကျဲလိုက်ရင်လည်းအေးစစ်စစ်ပဲတကယ်ခင်ဗျတက်မလို့ကဒီ drone နဲ့တိုက်ခိုက်တာတို့ဒီလေကြောင်းနဲ့တိုက်ခိုက်တာတို့ဆိုတော့သူအစစ်တပ်ပတ်ချက်တွေရှိတယ်ရန်သူရဲ့ခင်ဗျအနှဲများပေါ်မှာမူတည်ပါဗျာခင်ဗျရန်သူခင်ဗျအကြမ်းဖက်အုပ်စုခင်ဗျ10ရာလောက်ရှိတဲ့နေရာတော့တက်မလို့ကခင်ဗျလေနဲ့တော့သွားမကြည့်ဘူးဘာလို့ခင်ဗျဒီနေရာကိုဒီမှာရှိအကြမ်းဖက်အုပ်စုတွေ10ရောက်သေဖို့အတွက်လေနဲ့သွားကျဲမယ်ဆိုရင်ဒီလေရဲ့ကျွန်တော်တို့ဒီအသုံးပြုတဲ့သွားကျဲတဲ့ကမှာလေရဲ့အသုံးပြုတဲ့ဈေးတွေရှိတယ်ပြီးရင်ဒီဘုံသီးရဲ့ကျွန်တော်တို့တန်ဖိုးတွေရှိတယ်10ရောက်လောက်သေမဲ့နေရာကိုတော့တက်မလို့လေနဲ့ဘယ်တော့မှသွားမကြည့်ဘူး10ရောက်လောက်သေမဲ့နေရာကိုတက်မလို့ကခင်ဗျလက်နက်ကြီးနဲ့ပစ်တာတို့ဒီမှာ drone နဲ့ဘုံသီးချတော့ဒါတွေတော့လုံးလိုက်မယ်တက်မလို့ကခင်ဗျအဲ့လေနဲ့ဘုံကျဲတဲ့ဆိုတာအကြမ်းဖက်အုပ်စုတွေဒူးနဲ့ဒဲနဲ့ရှိတဲ့နေရာပဲဘုံကျဲတာ29ရက်နေ့ကတက်မလို့ကဘုံကျဲတယ်ခင်ဗျပထမမနက်ပိုင်းမှာဒါသူတို့ရဲ့မီဒီယာတွေကဖော်ပြကြတယ်ပထမမနက်ပိုင်းမှာဂျက်ဖိုက်တာ2စီးနဲ့လေဘုံလေးလုံးကျဲပလိုက်တယ်နေလေကင်းမှာကျွန်တော်နောက်ထပ်ဂျက်ဖိုက်တာတစ်စီးထပ်ကျဲတယ်ဒါပေမဲ့ခင်ဗျအဲ့ကျဲတဲ့ဟာပဲအကြမ်းဖက်မီဒီယာတွေများများဆက်ရေးခဲ့တယ်ဘလောက်သေသွားတယ်လဲဘာဖြစ်သွားလဲအကုန်လုံးနှုတ်ပိတ်နေဘာမှမရှိတော့ဒါကိုကြည်အဖြစ်တက်မလို့ကမကြခင်ကာလမှာကျွန်တော်တို့တန်တွဲနဲ့ဂွားကိုကျွန်တော်တို့တိုက်ခိုက်သိမ်းပိုက်ပြီးတော့နိုင်ငံတော်အလံတွေစိုက်မယ်လို့ကျွန်တော်နားလေရတယ်ဒီနေရာကိုကျွန်တော်တို့ကိုယ်တိုင်လည်းရောက်အောင်သွားပါမယ်ကျွန်တော်ကိုယ်တိုင်လည်းဒီကျွန်တော်နှစ်ခေါက်ရောက်ပြီးသွားပြီအဲဒီတောင်ကုတ်အထိကျွန်တော်နှစ်ခေါက်ရောက်ပြီးသွားပြီစစ်တွေလည်းကျွန်တော်ရောက်ပြီးသွားပြီဒီတစ်ခေါက်ကတော့ကျွန်တော်တို့အဓိပ္ပာယ်ရှိသောအခေါက်လို့ကျွန်တော်ပြောမှာဖြစ်ပါတယ်ကျွန်တော်တို့ရောက်အောင်သွားမယ်ဂွားအေယာဝတီတိုင်းမှာကျွန်တော်တို့ဒီရန်ကုန်ကနေသွားမယ်ရန်ကုန်ကနေအေယာဝတီတိုင်းနဲ့ဝင်မယ်အေယာဝတီတိုင်းကနေပြီးတော့ကျွန်တော်တို့အဲ့လမ်းကြောင်းတိုင်းပဲရိုးမလမ်းတိုင်းပဲကျွန်တော်တို့တန်တွဲထိသွားမယ်ကျွန်တော်ရောက်အောင်သွားမယ်အဲ့မှာရှိတဲ့ကျွန်တော်တို့အခြေအနေတွေကျွန်တော်တို့ရခင်ကဒီတက်မတော်ထေချုပ်ခဲ့တဲ့မြို့တွေလိုပဲကျွန်တော်တို့ရိုက်ကူးတင်ပြပေးမယ်နောက်ထပ်သေးဖို့ဆက်ပြီးတင်ပြပေးကြပါလေဒါကတော့မြန်မာနိုင်ငံနဲ့ရုရှားနိုင်ငံတို့နှစ်နိုင်ငံပေါ့နှစ်နိုင်ငံဒီစစ်ဘက်ရေးပူးပေါင်းဆောင်ရွက်ရေးကိုမနေ့ကလက်မှတ်ရေးထိုးလိုက်တယ်မြန်မာနဲ့ရုရှားနိုင်ငံနှစ်နိုင်ငံနော်နှစ်နိုင်ငံကျွန်တော်လက်မှတ်ရေးထိုးလိုက်တယ်စစ်ဘက်ရေးပူးပေါင်းဆောင်ရွက်ဖို့လက်မှတ်ရေးထိုးလိုက်တယ်ခင်ဗျဘယ်လောက်ထိအရသာရှိသေးလဲဗျာစစ်ဘက်ရေးပူးပေါင်းဆောင်ရွက်ရေးအတွက်နှစ်နိုင်ငံလက်မှတ်ရေးထိုးလိုက်တယ်ကျွန်တော်တို့ကတော့မနေ့ကအခမ်းအနားကအဓိပ္ပာယ်ရှိတယ်
တိတ်ကိုအဓိပ္ပာယ်ရှိတဲ့နေ့လို့ကျွန်တော်ပြောမှာဖြစ်ပါတယ်ဒီတော့ပထမဆုံးကျွန်တော်တို့ဒီကနေ့လဲဒီနိုင်ငံပိုင်သတင်းစာကိုကျွန်တော်ဖတ်တယ်ပေါ့ကြေးမို့ကျွန်တော်ဖတ်တယ်ကြေးမို့ဖတ်တဲ့အခါမှာပထမစာမျက်နှာမှာစာမျက်နှာ3ပါပေါ့စာမျက်နှာ3မှာဘာဖော်ပြထားလဲဆိုတော့ရုရှားနိုင်ငံလုံခြုံရေးကောင်စီအတွင်းမှုဥဆောင်တဲ့ကိုယ်စားလှယ်အဖွဲ့နဲ့အမျိုးသားလုံခြုံရေးဆိုင်ရာအကြံပေးပုဂ္ဂိုလ်ပြည်ထောင်စုဝန်ကြီးဦးတီအောင်ဆန်းတို့ကနေပြီးတော့မှတွေ့ဆုံခဲ့ပါတယ်ဒီတွေ့ဆုံမှုမှာအမျိုးသားလုံခြုံရေးဆိုင်ရာအကြံပေးပုဂ္ဂိုလ်ပြည်ထောင်စုဝန်ကြီးဦးတီအောင်ဆန်း၏ဖိတ်ကြားချက်အရဒါကျွန်တော်ရုရှားနိုင်ငံရဲ့လုံခြုံရေးကောင်စီအတွင်းမှုဥဆောင်တဲ့ကိုယ်စားလှယ်အဖွဲ့ကမြန်မာနိုင်ငံကိုရောက်လာတာတနည်းအားဖြင့်ပြည်ထောင်စုဝန်ကြီးဦးတင်အောင်ဆန်းရဲ့ဖိတ်ကြားချက်အရရုရှားနိုင်ငံလုံခြုံရေးကောင်စီအတွင်းမှုဥဆောင်တဲ့ကိုယ်စားလှယ်အဖွဲ့ကမြန်မာနိုင်ငံကိုရောက်လာတာပြည်ထောင်စုဝန်ကြီးဦးတင်အောင်ဆန်းလက်ရှိတာဝန်တဲ့အပိုင်းကအမျိုးသားလုံခြုံရေးဆိုင်အကြံပေးပုဂ္ဂိုလ်ပြည်ထောင်စုဝန်ကြီးပေါ့ဗျာဒီလိုမျိုးကျွန်တော်တို့နှစ်ဖက်ခေါင်းဆောင်တွေရဲ့တွေ့ဆုံမှုမှာဆိုရင်ဖော်ပြချက်ကနှစ်ဖက်တရားဥပဒေစိုးမိုးရေးအဖွဲ့တွေပူးပေါင်းဆောင်ရွက်ဖို့တနည်းအားဖြင့်ကျွန်တော်တို့နှစ်ဖက်တရားဥပဒေစိုးမိုးရေးဆိုင်ရာအဖွဲ့ဆိုတာကများစစ်ဘက်အရက်ဘက်ပေါ့ဗျာပူးပေါင်းဆောင်ရွက်မှုတွေပါမယ်ပြီးရင်ကျွန်တော်စိုက်ဘာရာဇဝတ်တိုက်ဖျက်ရေးနောက်တစ်ချက်ကတော့ပြည်ပနိုင်ငံတွေကပြည်တွင်းရေးကိုဝင်ရောက်ဆွတ်ဖက်မှုတွေကိုဒါကျွန်တော်တံပြန်ဖို့အတွက်နှစ်နိုင်ငံသဘောတူခဲ့တယ်ဒါကျွန်တော်တို့ပြည်ထောင်စုဝန်ကြီးဦးတင်အောင်ဆန်းရဲ့သဘောတူညီချက်နောက်တဲ့စာမျက်နှာ4မှာကတော့ကာကွယ်ရေးဝန်ကြီးဌာနပြည်ထောင်ဝန်ကြီးဖြစ်တဲ့ဗိုလ်ချုပ်ကြီးမောင်အေးနဲ့ရုရှားနိုင်ငံဒုတိယကာကွယ်ရေးဝန်ကြီးကိုတွေ့ဆုံတယ်ပထမအဖွဲ့ကလည်းပထမအတိအကျတွေ့တယ်ဒုတိယအဖွဲ့ကလည်းဒုတိယအဖွဲ့အတိအကျတွေ့တယ်ကာကွယ်ရေးဝန်ကြီးနဲ့တွေ့ဆုံမှုမှာတော့ကျွန်တော်စိတ်ဝင်စားမှုအခြေအနေတွေပါတယ်ဒါကတော့နှစ်ဖက်တပ်မတော်ကြားကာကွယ်ရေးဆိုင်ရာပူးပေါင်းဆောင်မှုတွေဆက်လက်တိုးမြှင့်ဖို့ပြီးရင်ကျွန်တော်တို့စစ်ဘက်နည်းပညာတွေပူးပေါင်းဆောင်မှုတွေပါတယ်နောက်ထပ်အခြေအနေတစ်ခုပေါ့ဗျာအားလုံးကျွန်တော်တို့ရိုးရှင်းလွယ်ကူတဲ့အခြေအနေဆိုရင်မြန်မာရုရှားစစ်ဘက်ဆိုင်ရာပူးပေါင်းဆောင်မှုတွေကိုကျွန်တော်လက်မှတ်ရေးထိုးလိုက်တယ်အဲ့တော့တိတ်ကိုအရေးကြီးတာပေါ့ဗျာတနည်းအားဖြင့်လက်ရှိဒီမြန်မာတပ်မတော်ကလည်းစစ်လက်နက်တွေနဲ့ပတ်သက်ရင်အဓိကကျွန်တော်ဘယ်လာရုတို့ကျွန်တော်တို့ရုရှားတို့ပြီးကျွန်တော်တရုတ်ပေါ့ဗျာဒီနိုင်ငံတွေကနေပြီးတော့ကျွန်တော်တို့လက်နက်တွေဝယ်ယူထားတာဒါလည်းခင်ဗျာကျွန်တော်တရားလေးသိပြောတာပေါ့ခင်ဗျာ Google မှာရိုက်ကြည့်လိုက်အကုန်သိပါတယ်မြန်မာတပ်မတော်ရဲ့ကျွန်တော်အမြောက်တရားဘယ်ရောက်ဝယ်တယ်ပြီးမြန်မာတပ်မတော်ရဲ့ဒီကျွန်တော်ရဟိုင်းနေတိုက်ခိုက်ဖိုက်တာတွေဘယ်ရောက်ဝယ်တယ်ဆိုအားလုံးအမှဖော်ပြထားတယ်ဒါကျွန်တော်သိပြီးတော့ဒါပြောနေရလည်းမဟုတ်ဘူး Google မှာကျွန်တော်ရှာကြည့်အားလုံးကြပါလိမ့်မယ်အားလုံးကြလာပါလိမ့်မယ်တော်တော်လေးတော့စိတ်ဝင်စားဖို့ကောင်းတယ်ပေါ့ဗျာစိတ်ဝင်စားဖို့ကောင်းတယ်အဓိကတော့ဒီရုရှားကလည်းမြန်မာတပ်မတော်ပတ်သက်ရင်ကျွန်တော်တို့တကယ်နီးပညာမြင့်တဲ့အရာတွေရောင်းချတာတွေ့ရတယ်ခင်ဗျားလည်းသိနေတာပဲဗျာအဲ့မှာရုရှားနိုင်ငံထုတ်တဲ့အစစ်မြစ် drone တွေမြန်မာတပ်မတော်ကနေလက်ရှိအသုံးပြုနေတာတွေအားလုံးအမြောက် Google ဆက်မှာဖော်ပြပေးနေတာပဲတိတ်ကိုကျွန်တော်တို့အဓိပ္ပာယ်ရှိတွေးဆုံမှုလို့ပြောမှာဖြစ်ပါတယ်အဲ့တော့တစ်ဖက်မှာလည်းအကြမ်းဖက်အုပ်စုတွေကငါတို့နိုင်မယ်ပေါ့ဗျာသူတို့ငါတို့နိုင်မယ်လို့ပြောနေတာကခင်ဗျာ2021တည်းကငါတို့နိုင်မယ်ပြောလာတာ2021ကာလက NUG တနည်းအားဖြင့်ဒီ NLD ပါတီအတွက်တကယ်ကိုကျွန်တော်တို့လက်နက်ကင်နဲ့ NLD ပါတီအတွက်တကယ်ကိုကျွန်တော်တို့သူရဲ့လူထုထောက်ခံမှုလို့ပြောမှာဗျာလူထုထောက်ခံမှုအမြင့်ဆုံးချိန်နေ2021-22ကအမြင့်ဆုံးချိန်နေဒီ NUG အုပ်စုတွေရဲ့တနည်းအားဖြင့်ဒီလက်နက်ကင်တောင်းကျမ်းသူတွေကိုအမြင့်ဆုံးပြည်သူတွေထောက်ခံတာက2021ကနေပြီးတော့2022ကာလပေါ့2023ကာလကိုအမြင့်ဆုံးထောက်ခံခဲ့တယ်အဲ့ဒီချိန်တုန်းကသူတို့ဘယ်လောက်ထိအောင်ပြည်သူတွေရဲ့ပိုင်ဆိုင်မှုဘယ်လောက်ရခဲ့လဲဆိုရင်တချို့သောပြည်သူတွေကသူတို့ရဲ့ပိုင်ဆိုင်တဲ့အရာတွေခင်ဗျာဒီတိုင်းကိုလှူတာပေးတာတချို့အလှူလုံးပဲပတ်စံတွေပါပေးတယ်အော်တကယ်ပဲခင်ဗျာသူတို့ပြောသူတို့တကယ်ပဲဟာဒီမိုကြီးနိုင်ငံကြီးတကယ်သွားမှာလားဟာငါတို့အလုံးလုံးစားမလုပ်ပဲနဲ့ချမ်းသာတော့မှာလားဟာငါတို့ကိုရီးယားနိုင်ငံကြီးလိုဖြစ်သွားမှာလားဂျပန်နိုင်ငံကြီးလိုဖြစ်သွားမှာသူတို့မသိတဲ့လူတွေကခင်ဗျာယုံကြတာပေါ့ဗျာယုံကြတော့လေဟိုကလူတွေကခင်ဗျာအရင်တော့ဒီ American စန္ဒာတွေ American agency တွေပြီးအခြားသော agency ကတင်တန်းတွေပေးတဲ့အခါမှာသူတို့စီယုံတဲ့သူတွေကဒီလိုမျိုးအညာသားကြောမွေးတွေရိုးသားတဲ့အညာသားကြောမွေးတွေရဲ့ယုံကြည်မှုကိုရအောင်ယူနိုင်တယ်ယူတော့ဒီအညာသားကြောမွေးတွေကတကယ်ပဲဆိုပြီးတော့သူတို့ထောက်ခံကြတယ်လက်ရှိတော့သူတို့ကိုယ်တိုင်ကိုအဲ့ဒီအကြမ်းဖက်အုပ်စုကိုတာမုံတီးပြီးတော့ဆန္ဒပြနေရတယ်လက်ရှိတော့အညာသားတွေဝယ်ပေးတဲ့လက်နက်နဲ့သူတို့နှစ်ထလင်ပြန်ပြီးတော့ဟို PDF တွေကတနတ်မိုးပြီးတော့ခင်ဗျားဘာဖြစ်စင်လဲမေးနေတာဖြစ်သွားပြီဗျခင်ဗျားဘာမှမကြည့်နဲ့လေခင်ဗျားဒီတပ်မတော်စစ်ကြောင်းတွေမရိယာတပိတ်ချင်းစင်ကူးမိုးကုတ်သွားတဲ့အခါမှာဒေသခံပြည်သူတွေကတပ်မတော်ကိုခင်ဗျာအင်းနဲ့အားနဲ့ကိုကြိုးဆိုတာခင်ဗျာကြည့်လိုက်ဒါတွေကဒီတနေရာနဲ့မဟုတ်ဘူးNUG ရဲ့အခန်းကဏ္ဍ PDF တွေရဲ့အခန်းကဏ္ဍပြီးသွားပြီတပ်မတော်ကတော့လက်ရှိဒီအဖွဲ့တွေကိုတောက်လျှောက်ကျွန်တော်ခြေမုံနေတယ်အရင်တော့ခင်ဗျားကိုကြားပါလိမ့်မယ်ခင်ဗျာဒီတပ်မတော်စစ်ကြောင်းတွေသွားရင်လမ်းဘေးမှာခင်ဗျာဘလောက်ပစ်ပလိုက်တာဘလောက်ခတ်ပလိုက်တာတော့ကြုံခဲ့ရတယ်လက်ရှိခင်ဗျာတပ်မတော်စစ်ကြောင်းတွေသွားတဲ့ခါမှာဘယ်သူမှခင်ဗျာ online ပေါ်တော့မတင်တော့ဘူးအရင်တော့ခင်ဗျာဒီပခုတ်ကူကနေပြီးတော့မြိုင်ုံသွားမယ်ဆိုရင်လမ်းမှာအကြမ်းဖက်အုပ်စုမိုင်းဆွဲတာမနေအဲ့ဒီခင်ဗျာရင်နဲ့ရှေ့ကိုမဆန်နိုင်ဘူး
ပေါက်ကိုသွားရင်လည်းပို့ဆိုးပေါက်မျိုးသွားတယ်ဆိုပို့ဆိုးခင်ဗျအခုအဲ့လောက်တယောက်အချိန်တွေကမရှိတော့ဒါကဒီအကြမ်းဖက်အုပ်စုတွေရဲ့ဒီတောင်းကြမှုကတဖြည်းဖြည်းတော့ကျွန်တော်ရောကျလာပြီပါပြောက်တဲ့အနေထားတော့မရောက်သေးဘူးတဖြည်းဖြည်းရခိုင်ကသူတို့ရဲ့အင်အားကကျွန်တော်တို့အားပေါ့သူတို့ရဲ့ပါဝါ100ရှိရဆိုရင်ခင်ဗျ80 60 50တဖြည်းဖြည်းရောကျသွားပါဒါကြောင့်ဒီ PDF တွေအနေနဲ့လည်းခင်ဗျားတို့ကိုဒီ NUG အုပ်စုတွေကပေးတဲ့အမှတ်လုံးတွေကခင်ဗျမရမသေးကြတဲ့မှတ်လုံးတွေပဲဥပမာခင်ဗျားတို့ဟလာလူသစ်စုတော့ဒီ NUG အုပ်စုတွေ PDF ခေါင်းဆောင်တွေက2နှစ်တာဝန်ထမ်းဆောင်ပြီးကိုယ့်အိမ်ကိုပြန်ရမယ်လို့ပြောတယ်ဒါသူတို့ပြောတာ2နှစ်တာဝန်ထမ်းဆောင်မှာလားစားပေးမယ်2နှစ်တာဝန်ထမ်းဆောင်ပြီးကိုယ့်အိမ်ကိုပြန်လို့ရတယ်ပြောတယ်တကယ်ပဲခင်ဗျားတို့ပြန်လို့ရလားဘယ်သူမှပြန်လို့မရအောင်နော်လက်ရှိခင်ဗျားတို့ပြန်တယ်ဆိုတော့မှမင်းခင်ဗျားတို့ထိတ်တုံးခတ်ပြီးတော့တောက်လိုက်တာဒီလိုတွေလုပ်နေတာအဲ့တော့ခင်ဗျားတို့ရဲ့ကိုယ့်ရဲ့ထွက်ပေါက်ကိုရှာဖို့လို့တယ် PDF တွေနဲ့မင်းတို့ရဲ့ညီငယ်ညီမငယ်တွေထွက်ပေါက်နဲ့ပတ်သက်ပြီးတော့တက်မလို့ကထွက်ပေါက်ပေးပြီးသားအလင်းဝင်မှာလက်နက်နဲ့အလင်းဝင်လို့ရတယ်လက်နက်မဲ့အလင်းဝင်လို့ရတယ်ဒီနေရာမှာညီငယ်ညီမငယ်တို့ဒီခက်ခဲရှိတယ်ဆိုရင်ကိုလိုယုံပြီးတော့တင့်တော်တဲ့နေရာမှာဘဝတင်နဲ့ရှင်းတန်းကြဒီလိုမျိုးအကြမ်းဖက်အုပ်စုတွေဘယ်တော့မှအသက်မပေးနဲ့ခင်ဗျာသူတို့တော့ဘာမှအသက်ပေးကြမရှိဘူးခင်ဗျာသူတို့ပြောတဲ့ဟာလားခင်ဗျာတော်လန်ရေးတို့ဘာလို့ခင်ဗျာနှစ်ပေါင်း90ကျော်ဒီတိုင်းပဲခင်ဗျာသူတို့ရဲ့အာသာပြမှုတော့ပေးဆက်လိုက်ရတဲ့ဒေသကနေအသက်တွေမနေဘူးပဲခင်ဗျာကချင်ဆိုလဲပါလဲဝမ်ပေါက်နိုင်ငံတော်တို့ကရင်ဆိုလဲကော်တူလေးနိုင်ငံတော်တို့ခင်ဗျာဥပမာယာမညာနိုင်ငံတော်တို့အများကြီးရှိသေးဗျာသူတို့ရဲ့အိမ်မက်တွေကိုခင်ဗျားတို့ကခန္ဓာကိုယ်တွေပေးဆက်ပြီးသွားပြီးအကောင့်တွေပေါ်ပေးနေကြအောင်အကြောင်းမရှိဘူးအဲ့တော့ဒီသတင်းပြန်ချုပ်ချင်တာကမြန်မာနဲ့ရုရှားကတော့ကျွန်တော်နိုင်ငံစစ်ဘက်ဆိုင်ရာပူးပေါင်းဆောင်မှုဆိုင်ရာလက်မှတ်ရေးထိုးပြီးပါပြီဒါကျွန်တော်နိုင်ငံတို့ကာကွယ်ရေးကဏ္ဍတွေတိတ်ကိုအရေးကြီးတဲ့အခြေအနေလည်းဖြစ်တယ်တိတ်ကိုအရေးကြီးတဲ့အခြေအနေဖြစ်တယ်လာမယ်ကျွန်တော်တို့မလာမှာလွတ်တော်ပေါ်လာမယ်ပြီးရင်ကျွန်တော်အစိုးရပေါ်လာမယ်အကြမ်းဖက်အုပ်စုတွေအောက်တမလို့ကတဖြည်းဖြည်းကျွန်တော်တို့စီးရေးနိုင်ငံရေးတန်တမာရေးရဲ့တဖြည်းဖြည်းရှော့ချသွားလိမ့်မယ် PDF ညီငယ်ညီမငယ်တွေအနေနဲ့ဘယ်သူအတွက်မှခင်ဗျားတို့ရဲ့မျှော်လင့်ချက်တွေခင်ဗျားတို့ဘဝတွေပေးဆက်ကြအောင်မရှိဘူးခင်ဗျားတို့လိမ့်နေတာခင်ဗျားတို့အလိန်ခံရလားအလိန်မခံရလားဆိုတော့ဒီအကြမ်းဖက်အုပ်စုတွေခင်ဗျားတို့ကိုရိုက်သွင်းခဲ့တဲ့သူတို့ပြောခဲ့တဲ့စကားတွေခင်ဗျားတို့ကိုယ်တိုင်ပြန်စဉ်းစားကြည့်လိုက်တညတော့ပြန်စဉ်းစားကြည့်လိုက်သူတို့ငါတို့တကယ်လိန်ခဲ့တာလားသူတို့တကယ်ဟုတ်သူတို့လုံးနိုင်ခဲ့တာလားခင်ဗျားတို့ကိုတကယ်လိန်ခဲ့တဲ့သူတွေခင်ဗျားတို့ဘေးနားမှာတရားမှမရှိဘူးစစ်သူဝေတို့လင်းတို့ခင်ဗျားပျောက်သွားပြီတာယာသွားပြီပြီးဖြူကျော်သေးတို့လစ်သွားပြီမင်းမောင်ကအတန်းတော်မထွက်တော့ဘူးအာဇာနီပိုးဆိုလစ်သွားပြီငြိမ်သွားပြီအားလုံးငြိမ်သွားပြီမင်းတို့နာမှာဘယ်သူမှမရှိတော့ဘူးမင်းတို့နာမှာရှိတာကမင်းတို့ဘေးနားမှာရှိတာကမင်းတို့ရဲ့အပေါင်းတွေအတူအပြက်တွေပဲရှိတော့တယ်